တက်ဖောက် channel လေးကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ရဲ့ video လေးမှာပေါ့ hyperlink ချိန်နီတဲ့ကနောက်ဆုံးနည်းဖြစ်တဲ့ absolute hyperlink ချိန်နီလေးကိုကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်အဲ့ဒီမှာ absolute hyperlink ကကြတော့သူက relative hyperlink နဲ့တူတယ်ဒါပေမဲ့ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ file တွေကိုသုံးတာမဟုတ်ပဲねဒီကောင်ကကြတော့ကျွန်တော်တို့ရဲ့ website တွေပါတွေပေါ်မှာရှိတဲ့ file တွေပေါ့ online ပေါ်မှာရှိတဲ့ file တွေကို link ချိန်ပေးတာဟုတ်ပြီနော်ဘယ်လိုအသုံးပြုလဲဆိုတော့တစ်ချက်ပြပေးမယ်အခုတော့အသုံးခဲ့တဲ့ relative hyperlink တွေ anchor hyperlink တွေအတိုင်းကိုအသုံးပြုချင်တဲ့နေရာကိုကာစာလေးချလိုက်အောင်ပဲချပြီးသွားပြီဆိုရင် insert menu ထဲကနေမှကျွန်တော်တို့က hyperlink ဆိုတဲ့ကောင်လေးကို click နှိပ်လိုက်မယ်ပြီးသွားပြီဆိုကျွန်တော်တို့ဒီမှာ existing file or web page ဟုတ်ပြီနော်ဒီကောင်လေးကိုသွားမယ်ဒီတစ်ခေါက်ကျွန်တော်တို့ကကွန်ပျူတာထဲမှာရှိတဲ့ file မဟုတ်တဲ့အတွက်ကျွန်တော်တို့ browser ထဲကိုရွေးစရာမလိုဟုတ်ပြီနော်ကိုကဘယ်ဓာတ်ပုံကိုပြချင်တာလဲဆိုတော့ browser ထဲကိုသွားမယ်ဟုတ်ပြီတော့ကျွန်တော် Google search engine ထဲကိုသွားမယ်ဒါဆိုအဲ့ဒီထဲမှာရှိတဲ့ address bar ပုံမှာရှိတဲ့ဟုတ်ပြီနော်ကျွန်တော်ဓာတ်ပုံဒါမှမဟုတ် Facebook ဖြစ်ဖြစ် YouTube channel ဖြစ်ဖြစ်ပေါ့ကိုပြချင်တဲ့ web page တိုင်းမှာသူကအပေါ်က address bar ထဲမှာလိပ်စာရှိတယ်အဲ့ဒီလိပ်စာကို control C နဲ့ copy ယူလိုက်ဟုတ်ပြီနော်ယူပြီးသားဆိုကျွန်တော်တို့ Microsoft Word ထဲကိုလာမယ်အခုတော့ insert hyperlink menu ထဲမှာဘာရှိလဲဆိုရင် address ဆိုတဲ့နေရာလေးရှိတယ်ဟုတ်ပြီနော်ဒီကောင်လေးက existing file or web page ထဲဝင်မှာ address ဆိုတဲ့နေရာလေးပြလိုက်မယ်ဟုတ်ပြီနော်ဒီနေရာလေးကပုံမှန်ဆိုကျွန်တော်တို့က file တစ်ခုထောက်လိုက်မယ်ဆိုရင်အဲ့ဒီ file ရဲ့နေရာကိုပြတာဒါပေမဲ့ကျွန်တော်တို့အခုဒီနေရာမှာ control V နဲ့အခုနောက်မှာယူခဲ့တဲ့ link ကို paste နှိပ်လိုက်မယ်ဟုတ်ပြီနော် paste နှိပ်လိုက်တာနဲ့ပြီးတော့ text to display နေရာမှာတော့ကျွန်တော်တို့ကစာအုပ်နာမည်ကိုပြန်ပြင်ပေးရမယ်ဘာကြောင့်လဲဆိုတော့ဒီမှာရိုက်တဲ့စာပဲအောက်မှာပုံမှာဖြစ်တဲ့အတွက်ဟုတ်ပြီနော် okay အခုဒီ text to display နေရာမှာကျွန်တော်အခုစာတစ်ခုရိုက်လိုက်မယ်โอเคဒါကျွန်တော်တို့မျိုးစာအရှိရိုက်စရာမလိုစာအတူလေးလည်းရိုက်လို့ရတယ်ဟုတ်ပြီတော့တန်းဆိုတဲ့နေရာလေးကိုကွက်ပြီးတော့လည်းရိုက်လို့ရတယ်ဟုတ်ပြီတော့โอเคဒါအခုကျွန်တော်7မိနစ်ရိုက်ပြပေးထားတာပြီးသားဆိုရင်โอเคနေလိုက်အောင်ပဲဒါဆိုတော့ဒီမှာ link လေးဖြစ်သွားတယ်โอเคအခုကျွန်တော်တို့ရဲ့ Microsoft Edge browser ကိုကျွန်တော်ပိတ်လိုက်မယ်ပြီးတော့ဒီမှာရှိတဲ့ here to web ကျွန်တော်ချိန်ထားတဲ့ hyperlink ဟုတ်ပြီတော့အကောင် control နှိပ်ပြီးတော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်တာနဲ့ကျွန်တော်ခဏဆောင်မယ် browser ပွင့်သွားပြီးတော့ဓာတ်ပုံ auto တက်လာလိမ့်မယ်ဟုတ်ပြီနော်အဲ့ဒီဟာကကျွန်တော်တို့ရဲ့ YouTube channel ဖြစ်ဖြစ်ဘာနေ link ပုံအကုန်လုံးကိုဒီကောင်ကအလုပ်လုပ်တယ်ဟုတ်ပြီနော်အခု absolute hyperlink ဆိုတဲ့ကောင်လေးကိုတစ်ချက် try ကြည့်ပါဟုတ်ပြီတော့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလဲကျွန်တော် channel လေးကို subscribe လေးလုပ်ပေးပြီးတော့ဘေးမှာရှိတဲ့ bell icon လေးကိုလည်းတစ်ချက်တည်းနှိပ်ပေးခဲ့ဖို့ကြံပေးခြင်းပါတယ်ကျွန်တော် channel လေးကဆိုရင်Microsoft Word တွေ Excel တွေ PowerPoint တွေအပြင်တခြား software တွေရဲ့ကျွန်တော် free lesson လေးကိုသင်ပေးအောင်မှာဖြစ်တယ်။ဟုတ်ပြီနော်အခုကျွန်တော်ဒီမှာရှင်းပြပေးထားတဲ့ hyperlink ကိုကျွန်တော် Excel အတွက်ရော PowerPoint အတွက်ကိုကျွန်တော် hyperlink ရှိနေလေးတွေကျွန်တော်ဆက်ပြီးတော့သင်ပေးသွားမယ်။ဟုတ်ပြီနော်အဲ့အတွက်ကျွန်တော် channel လေးကို follow လုပ်ပေးထားပါ။ Okay နားမလည်တာတွေမရှင်းတဲ့ဟာတွေဒါမှမဟုတ်တစ်ခုခု error တက်တယ်ဆိုရင်လည်းကျွန်တော်တို့ရဲ့ဒီ YouTube channel video လေးရဲ့အောက်မှာ comment လေးတွေမှာပြောခဲ့လို့ရပါတယ်ကျွန်တော်တက်တိုင်းသမျှပြန်ကူညီပေးပါမယ်။ကျေးဇူးတင်ပါတယ်